ရန်ကုန်ရခိုင်ဆောင်ကင်ကြောင်အားရုရှားသမ္မတဗလာဒီမာပူတင်နဲ့ပထမဆုံးကြိမ်ထိပ်သီးဆွေးနွေးပွဲပြုလုပ်ဖို့အတွက်မကြာခင်ရုရှားနိုင်ငံကိုသွားရောက်မှာဖြစ်တယ်လို့မြောက်ကိုရီးယားနိုင်ငံပိုင်မီဒီယာကဧပြီလ23ရက်နေ့မှာအတည်ပြုခဲ့ပါတယ်။မြောက်ကိုရီးယားနိုင်ငံပိုင် KCNA သတင်းဌာနကကင်ဟာသမ္မတပူတင်ရဲ့ဖိတ်ကြားချက်အရရုရှားနိုင်ငံကိုမကြာခင်အလဲပတ်သွားရောက်မှာဖြစ်ကြောင်းနဲ့အဲ့ဒီခီးစဉ်တွင်ခေါင်းဆောင်နှစ်ဦးကြားဆွေးနွေးမှုတွေပြုလုပ်သွားမှာဖြစ်တယ်လို့ဖော်ပြခဲ့ပါတယ်။ဒါပေမဲ့ထိပ်သီးဆွေးနွေးပွဲကျင်းပမဲ့နေရာနဲ့အချိန်ကိုတော့အတိအကျဖော်ပြခဲ့ခြင်းမရှိပါဘူး။ရုရှားဆိုရကတော့နိုင်ငံခေါင်းဆောင်နှစ်ဦးဟာအေဗီလာကုံလောက်ရုရှားနိုင်ငံမှာတွေ့ဆုံသွားမှာဖြစ်တယ်လို့ပြီးခဲ့တဲ့သတင်းတစ်ပတ်ကကြေညာခဲ့တယ်လို့ရုရှားသတင်းစာတစ်စောင်ဖြစ်တဲ့ကွန်မာဆန်ကလည်းခေါင်းဆောင်နှစ်ဦးဟာအေဗီလာ25ရက်နေ့တွင်ဗလာဒီဗော့စတော့မြို့မှာတွေ့ဆုံသွားဖို့စီစဉ်ထားတယ်လို့ဖော်ပြခဲ့ပါတယ်။ဒါဟာလွန်ခဲ့တဲ့ရှင်းနှစ်လောက်ကကင်ဂျုံအန်ရဲ့ဖခင်ကင်ဂျုံအီနဲ့အဲ့ဒီအချိန်ကရုရှားသမ္မတဖြစ်တာဝန်ယူခဲ့တဲ့ဒီမီထရီမက်ဘီတက်တို့တွေ့ဆုံခဲ့ပြီးနောက်ပိုင်းရုရှားနဲ့မြောက်ကိုရီးယားနိုင်ငံကြားနိုင်ငံခေါင်းဆောင်နှစ်ဦးပထမဆုံးကြိမ်တွေ့ဆုံမှုလည်းဖြစ်လာမှာဖြစ်ပါတယ်။ရုရှားနိုင်ငံဟာမြောက်ကိုရီးယားနဲ့ကောင်းမွန်တဲ့ဆက်ဆံရေးရှိခဲ့တယ်လို့မြောက်ကိုရီးယားပေါ်စားနပ်ရိက္ခာထောက်ပံ့မှုတွေပြုလုပ်ခဲ့ပြီးသမ္မတပူတင်ကလည်းကင်ဂျုံအန်နဲ့တွေ့ဆုံမှုအစဉ်သင့်ရှိကြောင်းကာလကြာမြင့်စွာထုတ်ပေါ်ပြောဆိုထားတာဖြစ်ပါတယ်။ဗီယက်နမ်နိုင်ငံဟနွိုင်းမြို့မှာပြုလုပ်ခဲ့တဲ့အမေရိကန်သမ္မတဒေါ်နယ်ထရန့်ရဲ့မြောက်ကိုရီးယားခေါင်းဆောင်ကင်ဂျုံအန်တို့ရဲ့ဒုတိယအကြိမ်ထိပ်သီးဆွေးနွေးပွဲဟာသဘောတူညီမှုတစုံတရာမရရှိပဲပြီးဆုံးခဲ့ပြီးနှစ်လနီးပါးကြာမှာကင်ဂျုံအန်အနေနဲ့ရုရှားသမ္မတပူတင်နဲ့တွေ့ဆုံဆွေးနွေးဖို့စီစဉ်လာတာဖြစ်ပါတယ်။တောင်ကိုရီးယားယွန်ဟက်သတင်းဌာနကလည်းကင်ဂျုံအန်ရဲ့အကြီးတန်းလက်ထောက်တဦးဖြစ်သူကင်ရှင်ဆောင်ကိုအေဗီလာ21ရက်နေ့ကရုရှားနိုင်ငံဗလာဒီဗော့စတော့မြို့မှာတွေ့ရှိခဲ့ကြောင်းဖော်ပြခဲ့ပါတယ်။မြောက်ကိုရီးယားနဲ့ပတ်သက်တဲ့သတင်းတွေကိုအလေးပေးဖော်ပြလေ့ရှိတဲ့ NK News သတင်းဝက်ဆိုက်ကတော့ကင်နဲ့ပူတင်တို့ရဲ့ထိပ်သီးဆွေးနွေးပွဲကိုလက်ခံကျင်းပသွားပွဲရှိတဲ့ဗလာဒီဗော့စတော့မြို့မှာရှိတဲ့ဖိုင်စတန်ဖီရာရဲ့တက္ကသိုလ်မှာမြောက်ကိုရီးယားနဲ့ရုရှားလန်တွေကိုစိုက်ထူထားပြီးကြိုတင်ပြင်ဆင်မှုတွေလှုပ်ဆောင်နေတဲ့ဓာတ်ပုံတွေကိုဖော်ပြခဲ့တယ်လို့သိရပါဗျ။